မင်္ဂလာပါရှင်စောလ24ရက်စနေနေ့ရက်ရန်ကုန်တွင်သတင်းဆောင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့အပြည်ပြည်ဆိုင်ရာမူရစ်စေဝါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနေ့အထိမ်းအမှန်လက်ကမ်းစာဆောင်များဖြန့်ဝေတဲ့သတင်းဖြစ်ပါတယ်။စောလ26ရက်နေ့မှာကြာရောက်မဲ့အပြည်ပြည်ဆိုင်ရာမူရစ်စေဝါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနေ့အထိမ်းအမှန်ဖြင့်ပြန်ကြားရေးနေ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှထုတ်ဝေတဲ့သတင်းစကားလက်ကမ်းစာဆောင်များကိုစောလ23ရက်နေ့နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးတွင်ရှိမြို့နယ်များတွင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဝန်ထမ်းများကအသီးသီးဖြန့်ဝေကြရာတကုံမြို့တိမြောက်ပိုင်းမြို့နယ်အမှတ်1အခြေခံပညာအထက်တန်းကျောင်းခရမ်းမြို့အထက်ကတိကျောင်းတောင်ဝင်းမြို့နယ်အတွင်းရှိအခြေခံပညာကျောင်းများကားမှတ်တိုင်များဈေးများဘူတာများလက်ဖက်ရည်ဆိုင်များစားတောက်ဆိုင်များလမ်းစုံလမ်းကွာနေရာများလူစီကားရာနေရာများပစံတော်မြို့နယ်မြို့နယ်အတွင်းရှိအခြေခံပညာအထက်တန်းကျောင်းများတကုံမြို့တိအရှေ့ပိုင်းပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာနကကြီးမြို့နယ်အတွင်းရှိအခြေခံပညာကျောင်းများနဲ့ပစံတော်မြို့နယ်အမှတ်လေးအခြေခံပညာထပ်တန်းကျောင်းတို့မှာဖြန့်ဝေကြတယ်လို့သိရပါဗျ။အဆိုပါလက်ကမ်းစာဆောင်တွင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လှိုင်ပြည်အောင်စုအစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်တင်ပြဆောင်2022မှာပြောကြားတဲ့အမှတ်စကားမှကောက်နှုတ်ချက်အမျိုးသားမူရစ်စေဝါထိန်းချုပ်ရေးမူဝါဒကျောင်းသားလူငယ်များသိရှိလိုက်နာသင့်တဲ့အချက်များမူရစ်ကိုပြေးပန်းနိုင်ကိုသိလူသိစိတ်သိဘဝသိဆောင်မှုကတုနဲ့မူရစ်စေဝါတို့ရှောင်ရှားစတဲ့ကြပြများပါရှိကြောင်းသိရပါရဲ့ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ထန်းတပင်မြို့နယ်တွင်မိုးရသည့်တိရစ္ဆာန်အစာပင်နေပြည်တော်မြေဆိုင်ပြတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးထန်းတပင်မြို့နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနရဲ့2023ခုနှစ်မိုးရသည့်တိရစ္ဆာန်အစာနေပြည်တော်မြေဆိုင်ပြခြင်းခံနာကိုဇွန်လ23ရက်နေ့နံနက်ပိုင်းကကတွေ့ကျေးရွာရှိနွားမွေးမြူရေးတောင်သူဦးကျော်လှရဲ့မြေနေရာမှာဆောင်ရွက်ကြတယ်လို့သိရပါတယ်။အခမ်းအနားတွင်မွေးမြူရေးနှင့်ကုသရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါက်တာတနိုင်ဦးကမွေးမြူသူတောင်သူများအနေနဲ့တရိတ်ဆန်အစာပင်စိုက်ပျိုးခြင်းဖြင့်မီယိုဖလာလွှတ်ကြောင်းစနစ်မှရည်ကျွေးစနစ်ဖွံ့ဖြိုးလာစေမှာဖြစ်ပြီးအာဟာရတန်ဖိုးမြင့်မားသောမျက်မျိုးများစိုက်ပျိုးခြင်းဖြင့်တရိတ်ဆန်များကြီးထွားနှုတ်မြင့်မားလာကထုတ်လုပ်မှုများကောင်းမွန်ခြင်းအစာဘိုးကုန်ကျစရိတ်များတက်တာလာခြင်းတို့ကြောင့်မွေးမြူသူများအနေဖြင့်တရိတ်ဆန်အစာပင်စိုက်ပျိုးမှုအလေးထားများရှိလာစေမှာဖြစ်သလိုဝိမေလုံငန်းများလည်းဖွံ့ဖြိုးတိုးတက်လာစေမှာဖြစ်ကြောင်းရှင်းလင်းပြောကြားပါရယ်။တရိတ်ဆန်စာနေပြည်တော်မြေစိုက်ပျိုးပွဲသို့ဝိမေရင်းကုသရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါက်တာတန်နိုင်ဦးမြို့နယ်ဝိမေရင်းကုသရေးဦးစီးဌာနမှဝန်ထမ်းများနဲ့ဒေသခံတောင်သူများတက်ရောက်ကြတယ်လို့သိရပါရယ်ရှင်။ဒီသတင်းကိုတော့စင်မင်းထိုက်ကပေးပို့လာတာပါ။ထပ်မံတင်ဆက်ပေးမှာကတော့ပစနာမြို့နယ်မှာကိုဗစ် -19 ရောဂါကာကွယ်ဆေးဆက်လက်ထိုးနှံပေးတဲ့သတင်းဖြစ်ပါရယ်။ရန်ကုန်တိုင်းဒေသကြီးပစနာမြို့နယ်အတွင်းကိုဗစ် -19 ရောဂါကူးစက်ပြန့်ပွားမှုထိန်းချုပ်ကာကွယ်ရေးအတွက်ကာကွယ်ဆေးထိုးနှံရန်အကျုံးဝင်သူပြည်သူများအားကိုဗစ် -19 ရောဂါကာကွယ်ဆေးများကိုဇွန်လ23ရက်နေ့နံနက်9နာရီကမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနတွင်ထိုးနှံမိရာပစံတော်မြို့နယ်ကိုဗစ် -19 ထိန်းချုပ်ရေးနှင့်အရေးပေါ်တုံ့ပြန်ရေးကော်မတီအဖွဲ့ဝင်များလာရောက်ကြည့်ရှုအားပေးကြတယ်လို့သိရပါတယ်။အဆိုပါကာကွယ်ဆေးလာရောက်ထိုးနှံသူပြည်သူများအားမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာနန်းလာထွန်းခေါင်းဆောင်နှင့်ကျန်းမာရေးဝန်ထမ်းများကကာကွယ်ဆေးပထမအကြိမ်ထိုးနှံသူ10ဦးထပ်ဆောင်ကာကွယ်ဆေးဒုတိယအကြိမ်9ဦးထပ်ဆောင်ကာကွယ်ဆေးတတိယအကြိမ်12ဦးတို့အားထုတ်နှံပေးကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ဟန်စုရင်ကပေးပို့လာတာပါ။နောက်ဆုံးတင်ဆက်ပေးမှာကတော့ခရမ်းမြို့နယ်တွင်အခြေခံစားသောက်ကုန်များအားဈေးနှုန်းချိုသာစွာဖြင့်ရောင်းချပေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စီစဉ်ကြည့်ကြမှုဖြင့်ပြည်သူဝန်ထမ်းများအခြေခံစားသောက်ကုန်များကိုဈေးနှုန်းချိုသာစွာဖြင့်ဝယ်ယူနိုင်ရန်ရည်ရွယ်ကဇွန်လ23ရက်နေ့နံနက်8နာရီကခရမ်းမြို့နယ်အမှတ်2ရပ်ကွက်မြို့နယ်စီမံအုပ်ချုပ်ရေးကောင်စီရုံးရှိမှရပ်ကွက်နေပြည်သူများနဲ့ဌာနဆိုင်ရာဝန်ထမ်းများအားအခြေခံစားသောက်ကုန်များဈေးနှုန်းချိုသာစွာဖြင့်လက်ဝယ်အရောက်ရောင်းချပေးတယ်လို့သိရပါတယ်။အဲ့ဒီလိုရောင်းချရာတွင်ကျပ်သားတစ်ပိတ်သား6500ကျပ်၊ကျပ်ဦးတစ်လုံး230ကျပ်၊ဝက်သား3တက်သားတစ်ပိတ်သား1000ကျပ်၊စိတ်သားတစ်ပိတ်သား2200ကျပ်၊အမဲသားတစ်ပိတ်သား12000ကျပ်၊ငတန်းတစ်ပိတ်သား3500ကျပ်အမြင့်ဆုံးတစ်ပိတ်သား9500ကျပ်တို့အားရောင်းချပေးတယ်လို့သိရပါပါရှင်။ဒီသတင်းကိုတော့ကိုမင်းကပေးပို့လာတာပါ။